ကျောင်းတွေအကြီးတွေရောက်ရွှေပွားရင်သာကောင်းပြီးသားစွာအတန်းဆုံးကျောင်းဆုံးကြကြပြီဖြစ်တယ်။ဒီလိုကျောင်းတွေအကြီးတွေအတွက်နိုင်ငံတော်နဲ့ကျွန်တော်ကိုယ်တိုင်လုပ်များပါသမျှမိပါတယ်။ရဲဘော်တို့ဒီလိုအားလုံးဒီနိုင်ငံတော်နိုင်ငံတော်ထမ်းဆောင်ရင်သာဆုံးကြပြီဖြစ်လို့ကျွန်တော်နဲ့လုံးဝသက်သာရင်မရှိတော့ပါဘူး။ဒီမှာစားရင်ဒီလိုသွားလို့ရသွားနိုင်ပြီဖြစ်တယ်။ရဲဘော်တို့အားလုံးကောင်းသာသ